Yang
ကျောင်းရီပို့ပေးပါမယ်ရှင်။ကျောင်းရီပို့ပေးပြီးတော့ကျောင်းရီမှာအဲ့ဒီဇနိုင်းကိုနံငန်းကစားစားဖြစ်နေထားပြီးတော့ကျောင်းရီမှာလည်းရတန်တွေတုံးရတန်တွေထားပြီးတခြားကျောင်းကိုဖြစ်ပြောင်းပြီးတော့ရေးစမ်းနိုင်ရန်ကစားစားဖြစ်နေတော့ပြီပါ။ဒါကမတော်နိုင်နေဆိုလို့ရှိရင်တော့ကျမတို့ငင်းချင်းကဒီချွန်ပွဲတော်နဲ့စာပေပွဲတော်ဆိုပြီးတော့ကျောင်းဒီမှာပေါ့နော်။ဟုတ်ကဲ့။ဒီတဲ့
有三个省的省吗？东家、离家、他们就比较。明天你中国人说比较。明天你昨天之类的不出比较。我刚东家了，你给我出版没？家养米公里，明天你整体打包。我说漂亮你有东西比较吗？我漂亮你说了些，你眼睛也起码都一样的，对？你比东家里留菜地的干嘛？我对着东来说，哎，你不像嘛呗？把欧西不要六百没事。那你把把欧西现在正好在那内江龙啊，上山。ต้องไปเจอที่ใดจังมาสาวสันขึ้นไหมไอ้ที่มาที่จ้าละกันหรอสาวลูกค้าดีเนี่ยข้ามาสาวสาวไปสะดุดดีด้าสุดยอดน่าจะดูดีกูจะอยากจะอุ้มน้องเนี่ยจะเอากูนี่ด่านเนี่ยสั่งไปบ้างไหมแล้วจะคุยกันสาวยิ่งเสียเมียกูเลยตุ้งไปไล่ก่อนเลยเบนี่อาเป้ใช่มาไปดูชิมเนี่ยสุดที่เนี่ยท่าดีเลยข้ามาไปเราเนี่ยที่ดีเนี่ยปีนี้ใช้จังไม่ติดใช้สาวจังไม่ติดใช้เส้นไหนดีอย่างจะเส้นไหนเนี่ยดีเลยจะมาทำอะไร那这个晚上咯，明天你从贵州嘛呗，那边大道里才经常有人的，刚到长沙的哟。明天今天晚上在大街里也看嘛，那边大道在那，你那里嘞，旁边他们的最近看嘛。大街哟，你今天不想玩旅游，不能什么七八八。哎，什么人都不来的，有的人呀，我们尽量都到。哎呦，有的人会为了明天也是比较，就是来去都办。哎，妈爸为了办那里事呀咯，他比较擅长。昨天妈妈有，我带着我，我们过来，那比较下机，我们另外可能就去打一些。OK 啦，这些高冷状态的老弟，你这龙虾母现在在干快乐吗？你有没有对牛杂里包面包带来特殊的东西？小米长哪里有嘞？因为嘞，但那就是说话里面有嘞是热嘞，比如阿龙包面那不一样的，明天也没穿贵了呢，啥子贵了我嘞，比如比他嘞，那是苦瓜，一年那个阿龙包面不一样，就是路线，怎么路个？三明年那个妈妈，我给他干不也是比较新鲜，他妈嘞是。OK 吗？明天也不用这个吃的，那路虽然我昂。我比较差不多，他妈，你做那俩，那俩个，比较搞不利用那个，毕竟他妈的些。哎呀，明天你做，那牛的，你做么做？阿龙不光帮我们比较，他妈，明天你再再给你个美女做。阿龙帮我训练比较，三级的明天你做，不光帮我做，不是那个，那我帮你比较，你比较工资也多少，太好了，感谢。都担心那些，难道你有吗？你这没下午，下午在回老姑了。你我那村里面，你是农业里的，那你带些大鸡，你这里要过么子家里，几亩田大干嘛的是吧？你这没下午，下午在回老姑，你这里没村回来，下午是要回哦。你这里有回来的，你这是个万事牛呗？你这是找回家找不了的，你老干嘛是吧？是那路路要怎样子领导去保护我？嗯，是那个嘛。ดีๆเนาะนะทีนี้โอเคป่ะมาจะเอาเรื่องอะไรกันเนาะสร้างตาลูกศิษย์จะเอาไปเราไปทางเนาะมาในส่วนนี้ตัดองค์ศาสตร์ที่ที่การศึกษานี่ตัวเราเสนอเลยตัวไหนเลยสาวนี้เนี่ยสาวนี้เนาะโอเคป่ะเราจะไปวางมาป่ะในที่นี้โอเคโอเคไปดีๆเดี๋ยวเราดูกันเนาะโอเคป่ะมาตัวเราเสนอแล้วผู้สุดาจะส่งเงินเงินที่ตัวเราเข้ามาเลยนะไปสิโอเคป่ะคือท่านมันเดียวตัวเราเสนอท่านมันเป็นสิ่งหนึ่งเลยที่จะได้บ้างเนาะค
미야마의 소라시면에 드리는 아침입니다.
Thank you.
ဟုတ်ကဲ့ပါတက္ကသိုလ်နဲ့တက္ကသိုလ်နဲ့ဒီကနေ့ကျောင်းရလေးကတော့အစီအစဉ်တက်ပုံကြံပွဲပြုလုပ်မဲ့တိုင်းလေးဖြစ်ပါတယ်။ပြင်းပြေဆုံးတော့ပြင်းပထရင်တောက်ခင်ပါသေးရနေတင်ဆက်ပြီးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါတက္ကသိုလ်နဲ့တက္ကသိုလ်နဲ့ဒီကနေ့ကျောင်းရလေးကတော့အစီအစဉ်တက်ပုံကြံပွဲပြုလုပ်မဲ့တိုင်းလေးဖြစ်ပါတယ်။ပြင်းပြေဆုံးတော့ပြင်းပထရင်တောက်ခင်ပ
ဒီနေ့တဲ့ခါမှာနာနဲ့ပတ်သက်ပြီးအရှင်ဖို့ဝင်နေကြတယ်ကြားမှာဟိုပဲပြည့်ပြည့်သေးဖို့လုံစားတယ်မြေအများကြီးရှိတယ်ဒီထဲမှာတစ်ခုအရဖိုတိုချက်ပြဆင်းတယ်ဒီနေ့ဒီမှာပြလို့တာဖြစ်ပါတယ်ဟောဒီကတော့အရှင်ပြပန်းနဲ့နှစ်50ကာလပေါ့သူကမြန်မာသရုပ်ရှင်သားတဲ့69ဆမောင်းနော်ဝင်ခဲ့ဒီအရှင်မှာရှိတဲ့ sample သူရဲ့အင်အားကိုကျွန်တော်ကမြင်ရမြင်ပါလို့ဆိုသူမြင် diversity နဲ့ဒါမဲ့ဒီ diversity ကကျွန်တော်တို့ဒီပြည်ပြခံမှုတွေတော့ကျွန်တော်ပြန်ပြီးအင်အားပြန်ထုတ်တဲ့သဘောပါတရားကြီးရောအဆက်နိုင်ငံရဲ့ဒရိတ်အင်ပြေမှုဒါတွေကွာသမှုရှိနေတယ်ကျွန်တော်တို့ဒါပေါင်းကြည့်တဲ့နေရာမှာဒီမားစံနေတာဒါကိုကျွန်တော်ကဘုံပြီးတဲ့နေသားလို့ပြောပါတယ်ဒါတော့ဒီတနိုင်ငံချင်းမှာသလိုရှင်ရင်းချင်းမှုရှိတယ်ဒါတော့ပြည်သူတွေရှိတယ်နောက်စီးပွားရေးရှိတယ်ဒါကကြံပြန်ပြီးတော့အားလုံးစုစည်းပြီးတော့မှ150ကျော်ကာလမှာ150ကျော်သဘောတော်ကအရင်ကဘာဖြစ်ခဲ့သလဲရလာရအသိမှတ်ရပါစီစဉ်လဲအဲ့ဒီပုံမှာလို့ပြီးတော့ဘယ်လိုမျိုးတောင်းဆိုလို့လဲသိသွားမယ်ဒီ challenges ဒီကမှုတွေဘယ်လိုမျိုးကျော်လာမယ်ဆိုမျိုးပြန်ပြီးတော့မှဆုံးတက်ဖို့ဆင်ခြင်ကောင်းလို့ပြပါတယ်တော့ပြည်သူတွေကြားမှာအများကြီးပါပေါ့စီကံပြီးတော့မှသိသွားမယ်ဂျမ်းကိုတောင်းလိုက်ခံမှာလို့ပြီးပဲအာရှတပ်ဖွဲ့ကြောင်ကနေအာရှနိုင်ငံတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြည်သူတွေလေ့လာသိရှိနိုင်ကြောင်းနိုင်ငံတိုင်းဝန်ကြီးဌာနကဘာသာလေ့လာရေးနဲ့လေ့ကျင့်ရေးဥပဒေဌာနမှညွှန်ကြားမှုတုတ်တက်ပြီးဆိုတာအခုလိုပြောပါရင်ကိုရတော့အာရှအလက်ကဥက္ကဋ္ဌဖိလစ်ပီးကဥက္ကဋ္ဌပြီးတော့လုပ်တဲ့ပုံစံနဲ့ဆက်နေအာရှနိုင်ငံတွေကဝိုင်းဝန်းပတ်မိုးတာပေါ့ကိုရအာရှနဲ့ပတ်သက်တဲ့ service ဒီလူကြီးတွေကလည်းများများသိဖို့အတွက်ကိုကျော်စွာတာနဲ့အတမန်ကြီးရဲ့ basic အကျဉ်းဆုံးလေးပါတယ်နောက်တော့ဒီကြီးတွေကတော့ပြရလေးပါလေးကျန်ဒီရိုင်းပါရေးချိလဲပါတော့ဒါဆိုစီးပေါ့နော်အဲ့ဒီတော့သူတို့ပြည်နေရတာလည်းမသိရလို့ပေါ့အရှင်နဲ့ပတ်သက်လို့အရှင်ကတော့ကိုယ့်အချင်းချင်းနဲ့မှာတော့သိဖို့လိုတာတွေအများကြီးရှိသေးရဲ့လေဒါလို့လည်းပတ်သက်နေရဝင်မှာပါပေါ့လူကြီးရဲ့စပင်းတိကျတာကလည်းဆယ်နိုင်ငံလားဆယ်နိုင်ငံလားဤစီမောမယ်လို့ဖြစ်သွားပြီဒါညလလမီးရဲ့ကြောင်ရှိတယ်အဲ့တော့ဒါမျိုးမနဲ့လုပ်နိုင်လို့ကောင်းပါလေအာရှနိုင်ငံတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတည်သူတွေပုံမတိရှိစီဖို့အတွက်အခုလိုအများတည်သူတွေတည်ဆင်းနိုင်တဲ့နေရာမျိုးကိုရွေးချယ်ဆောင်ရွက်တာဖြစ်ကြောင်းနိုင်ငံရေးဝန်ကြီးဌာနမှအငြင်းအပြင်းဝင်ဥပဒေစီရာကအခုလိုပဲပြောပါတယ်အတိအကျတော့နေ public ပေါ့လေကျွန်တော်တို့ဒီအာဆီယံတဲ့ပြည်ပေါ်မှာအဖွဲ့အစည်းတွေပတ်ပြီးပြောတဲ့အခါမှာပြည်သူတွေနဲ့ဆိုင်နေတာပြည်သူတွေကိုအတူအကျိုးပြုဆွေးနွေးတာပါပြည်သူတွေကိုလည်းပြီးဖို့လိုပါတယ်ဒီအများပြည်သူနေမှာရွေးချယ်လို့ဆိုတာမှန်မှန်အတိအကျလို့ပြောရတယ်ဒီလိုလေးပါတဲ့ဒေသင်ဒီခုနကသူတို့ biodiversity ဆိုတော့ပြည်သူတွေနောက်ကသူတို့ culture tradition ဒါတွေအကုန်ကြားခါတာပါတနင်္ဂနွေတနင်္ဂနွေကကိုပြီးဖို့ဆိုတော့ဒီနေရာမျိုးမဆောင်ရဆိုတာအသေးပဲပြောရတဲ့ဒီအနေအထားမျိုးဖြစ်ပါတယ်ဒီကတော့သူတို့ interface ကတော့ပြည်သူတွေကိုပြီးဖို့လိုတယ်ဆိုတော့အဲ့ဒီကတော့ဒီမှာလာပြီးဘာသာစင်ရစင်အာဆီယံတပ်ပုံပြောင်းရေးမှာတက်တက်ထိုင်တဲ့ပုံတွေဟာအာဆီယံနိုင်ငံတွေရဲ့ဒီတိုင်းမှာရှိတဲ့ဒလိထောက်ဆက်အကြောင်းအရာတွေလူမှုရေးနဲ့စကားပဝင်ခြင်းအကြောင်းအရာအဲတက်ပုံပေါင်း20ကျော်ကိုတက်တက်ထားပါတယ်အာဆီယံ150ပြည်ထောင်နဲ့အာဆီယံတပ်ပုံပြောင်းရေးကိုအတူပါလာ20ရည်ဒီမှာ26ရည်နေရှိစင်ကုန်မျိုးရှိမြမပလာဇာမှာတက်တက်ပြည်လို့ပြောနေတာသိရပါတယ်ဒီမှာကတော့မြမအတင်ရေးဒရင်နာခင်ပါသေးတာစင်ကုန်မျိုးကနေဒရင်ပြပို့ထားတာဖြစ်ပါလိမ့်ရှင်ဒီနေ့တော့ညီမရှင်ရှင်ရှင်မဒီမရင်းနဲ့မောင်လေးကျဆင်းလာတာပထမဆုံးနေ့ဒီနေ့ပါဟုတ်ကဲ့ပါဟုတ်ကဲ့ဒီမှာအခုဆိုင်တာတရင်တပုတ်ကိုတင်ဆက်ပေးပြီဆိုတော့ဒါကိုရဆင်အောင်နောက်ထပ်အချင်းလေးတပုတ်နဲ့ဆက်မှန်ပြီးတော့တင်ဆက်ပေးရစီဟုတ်ကဲ့ပါခုတစ်ခါဆင်းနေဒီနေ့အချင်းကတော့ဒီနေ့ဆင်းဝင်ဒီနေ့ဒီစိတ်ထားတဲ့အန်တီနဲ့ဆက်လုပ်ပြီးပါဟုတ်ကဲ့ပါကိုရဆင်အောင်နဲ့ဒီနေ့ဆက်ကြမယ်နော Thank you.
ကျောင်းကြီးလေးမှာဒီပါးမိနေတဲ့ဒီပါးမိနေတဲ့အဲ့ဒါကတော့ဘောရဘောဗျာပြီးတော့ကြတယ်ဟိုရောက်သွားပြီလေလုံးဝပြီပါးမိနေတဲ့ဒီပါးမိနေတဲ့အဲ့ဒါကျောင်းကြီးမှာပေါ့နော်ကဲအဲ့ဒါနည်းကျောင်းရဲ့ရင်းနဲ့အင်းကတော့တယ်အထူးကြတော့လည်းအနောက်ကနေထွက်ကြတာပြောင်းနေတာမျိုးအဲ့ဒါမျိုးကြီးကရှိနေတာပေါ့နော်
ဲ့ဒါမိငါကြုံလာခဲ့တယ်လေပြန်လာသေးတဲ့နဲ့သူဝတ်စုတဲ့အင်းကြီးဆက်ဆက်ခေါင်းကိုလည်းရတာအဲ့ဒီအင်းကြီးကိုရေမှချိုးနေတာဆက်လိုက်ပြီးတော့မှရေကိုမညစ်ဘဲအင်းကြီးနဲ့တာထုတ်ပြီးပြန်ရင်ဟောဘာလဲဒါလည်းမောင်းတယ်မဟုတ်ဘူးအင်းကိုလွန်ပြီးတနည်းပြီးတော့ပြန်လာကြတဲ့ပြောနေပါသေးလို့သူပေါက်တော့ဖြစ်ပါလေအင်းကိုပြန်လာကြခြင်းတော့ဒီရဲ့အင်းကြီးကိုဒီမှာစိတ်မဖြစ်ခြင်းနဲ့အဲဒီကမှထူပြီးတော့လဲနည်းနည်းလေးထိုက်သွားရင်တစ်ခါပြန်စင်လိုက်ပြန်လာလိုက်တစ်ခါပြန်စင်လိုက်ပြန်လာလိုက်ဒီလိုဆိုဖြစ်ပါတယ်ခင်ဗျာကဲဒီလိုလည်းပါပါအကျိုးချလာကြပါလိမ့်နော်ဒီမှာနံပါတ်ပါအပေါင်းကြီးကပြန်ပြန်ဝေးရဆုံးချက်တွေအားသာပြန်ပါနေကြပြီ။အောင်းရှင်လာပြည့်ပြီးနေတာအပေါင်းကြီးကိုအောင်းလုံးပုံစံတော်မူနေပါပြီ။ဒီမှာအမေမင်းကဒီလိုမျိုးညောင်းမှလာတိုင်းချင်းကြမ်းနေစစ်နေတဲ့ဒီလိုမျိုးကနေဒီလိုမျိုးတော့ဆက်နေပြီးပြီ။အခုကနေပြီးတော့နောက်ထပ်အစီအစဉ်ကိုပြင်ဆင်ပါမယ်။ဟုတ်ကဲ့ပါ။အခုဆုံးနေတဲ့ဒီနေ့ကတော့ဒီလာပါရှင်အင်းရပါတယ်။ဒီတန်ရှင်စီစီမင်းတည်ဆောက်တာဖြစ်ပါတယ်အမကြီး။ဒီကနေ့ကျွန်တော်တို့မောင်မင်းရောက်လည်နာဆင်ကြအောင်နော်
ကျေးဇူးတင်ပါတယ်ကျွန်မရဲ့မင်းဆော့ဆန်းမာ2023ခုနှစ်ရဲ့အစီအမံဆင်းရဲခြင်းရေးဆောင်နေတဲ့ဆွေးနွေးပွဲမှာဒီကံပတ်သက်ရှင်ရဲ့ဆွေးနွေးပွဲကိုကျွန်တော်ဆက်ဆံရတဲ့ခရီးမှာဖြစ်ပါတယ်ဒီလိုမှကျွန်တော်ကဆွေးနွေးကလည်းဒီနေ့ရဲ့ဂျာနယ်အတွဲနဲ့အနှစ်150ဆင်းမှာပေါ်ပြပါစီမောင်နှောင်းမြေပေါ်ကျန်တဲ့ရေးဆဲဖို့လိုတဲ့တောင်းပန်းနဲ့ပတ်သက်ပြီးတော့သမားရှင်ဆရာအင်းမောင်ကျောင်းကိုအမတန်မအင်းဆောင်ကဆက်ဆံနေနေဆင်ခဲ့ထားပါတယ်။ဟုတ်ကဲ့ဆရာနဲ့ဒီကျွန်တော်တို့မောင်မောင်နဲ့အားဆင်ကြအောင်လားခင်ဗျ။ဒီကနေ့ပါရှင်။ဟုတ်ကဲ့ဆရာတို့ဒီဘက်ကကျွန်တော်မင်းရဲ့ကျွန်တော်ကောင်းနေတယ်လို့ဒါနဲ့ကားစီကင်းကိုအခုသင်ဆက်ပါတော့မယ်။ဒါနဲ့ကားစီကင်းအဆက်ဆက်တော့ဒါနဲ့ရင်းဆက်ပြပါရှင်။အမမနက်ကစောရစီနေတဲ့ဒီနေရာစောရစီနေမှာတောင်းစီရစီနေတဲ့ဒီနေရာစောရစီနေဆက်ပြီးဆက်နေဆောင်းမဆင်းနေပြီးညနေပြန်ကြပေးတဲ့အစီအစဉ်ဖြစ်ပါတယ်။ဒါနဲ့ကခပါပြီးပြီးတဲ့ပြန်လဲအမှတ်ရစီမှာဖြစ်တဲ့အခက်ရပြီးပြီးတဲ့ဆက်တော့ဒီလိုမျိုးကြီးခပါအလုံးနဲ့စောင်းမဆင်းဆက်ဆက်ဆက်နေတာဖြစ်ပါတယ်။သမားပါတင်လာကြတယ်ဟာသမားစင်အာဘတ်တက်တဲ့ဖြစ်တယ်ဆိုတာကတော့အချင်းချင်းကြတယ်ဆိုတာပါဒီသမားကလည်းသိနေတယ်ဒီလိုကတော့ဘာများဖြစ်လို့ဆိုတာရှိရသမားစင်ကအားလုံးကိုဒါနဲ့ဘာဖြစ်နေလဲအေးစင်လိုက်ရပါလို့ဆိုဒီနေ့ကတော့ဒီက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 နေ့ကဟုတ်ကဲ့ပါဆရာဒီရထားနေနေမှာတော့ဒီကအနည်းအားဆိုလို့ရှိရင်အခုဒီနေ့ဆိုတလားကျော်နှလားအနည်းအားကိုရောက်ရှိလာပြီပေါ့လေအဲ့တော့နောက်ဆုံးအချိန်ရဆိုလို့ရှိရင်နိုင်ငံတော်တနင်္ဂနွေပုဂ္ဂိုလ်အနေနဲ့ကျွန်တော်ကတော့ဒီပုံစံနဲ့ဒီတစ်ခုမှာမြန်မာပြည်နဲ့ဒီစုစုနဲ့မြန်မာပြည်ရဲ့အာဏာနဲ့ပြည်စုံနေတဲ့ပြည်စုံနေတဲ့နိုင်ငံတော်တနင်္ဂနွေပုဂ္ဂိုလ်ရဲ့ဒုတိယအချိန်မျိုးမှာတော့ပြည်စုံစူးစမ်းပြီးဆောင်ရွက်တဲ့နိုင်ငံစဉ်ဆိုင်ရာအကြောင်းကိုဆင်းရဲကြတာပါလေဒီမှာဆင်းရဲဆောင်မှမှာဖော်ပြထားပါတယ်အဲ့တော့ဒီနိုင်ငံတော်တနင်္ဂနွေပုဂ္ဂိုလ်ရဲ့ဒုတိယအချိန်အမမဘာဒီပါလဲဆိုတာကိုစဉ်းစားတော့စဉ်းစားနေတယ်။ဟုတ်ကဲ့ဒီကျေးဇူးရှင်ကိုကျေးဇူးတင်တဲ့တော်တော်များများနေမှာတော့ပထမဆုံးနည်းနည်းလေးပြောရအောင်နော်။ဒီခိုင်းတက်ကူလက်တက်ကအစင်းကိုကျွန်တော်ကြည့်ဖို့ပေါ့နော်။အဲ့လိုပြောရတော့အဲ့မှာသူကစတာပြ။ကျွန်တော်ကဒီစဉ်းစားရှိတယ်ဆိုတော့ပြောရအောင်နော်။အဲ့ဒီမှာတော့ပထမဆုံးကအမေကစတာဆိုတော့ဆက်ကြည့်ရအောင်ဆင်းရဲပြည်ရည်နဲ့ဒုက္ခနဲ့အစင်းလက်ခံ။နမကြီးတက်ကအစင်းလေးကိုစပါးလို့ကျွန်တော်အမ်မဟာကုသကတက်ကူတင်းနေတဲ့ဒီကစားချင်းကိုခေါ်တယ်အဲ့ဒီလိုမျိုးကိုအမေကတော့အတိုင်းကြီးနေတော့ဟာကမ္ဘာတော်လုံးမှာကိုဒီမှာပြည့်စုံတာနေရာလောက်ဆိုတာအမေကဒီကစားရတယ်ဆိုတော့လည်းအုံးလေးကတော့ဆက်နေတယ်